When you marry me? By the way, ဆိုတော့ဗောနော်ကျွန်တော်ကဒီရန်ကုန်မှာကျွန်တော်အမှန်ပြောရင်စီးပွားရေးလှုပ်စာမကောင်းဘူးဗောနော်မကောင်းဆိုတော့ဘာလို့လဲဆိုတော့ရန်ကုန်မှာကျွန်တော်အပြင်ဆိုင်အရင်များတယ်နော်ကိုလှုပ်တယ်လိုမျိုးအလုပ်တွေကကိုတောက်တဲ့မဟုတ်ပဲတယ်ဗောနော်လူလှုပ်တဲ့သူကရာချီရှိရယ်လीနေမှာကျွန်တော်နေမှာကျွန်တော့မရှိတာတော့မဟုတ်ဘူးရှိတယ်ဒါပေမဲ့နေတာဗောနော်နော်နေတာဗောလက်ချိုးကြီးလိုရတာဗောနော်အဲ့လိုမျိုး
page name လေးပေါ့เนาะကျွန်တော်ကကိုကိုကိုဆရာဝင်ဖြစ်တယ်လို့ထောက်တာဖြစ်တယ်လို့တကြိမ်တစ်ခါမှမပြောခဲ့ဘူးဒါဧည့်သည်တွေအတူဆုံးပဲဧည့်သည်တွေဆိုရင်ဆက်လာပါเนาะအာဟလိုအလင်းသခင်လားအလုံးအဲ့လိုပဲမိကြတာဟုတ်ပါတယ်ကျွန်တော်အလင်းသခင်မှာအော်မောင်လေးကြီးမျက်နှာလှုပ်ချင်လို့ပေါ့เนาะအကိုကြီးမျက်နှာကျွန်တော်အဲ့လိုမျိုးပဲအားလုံးလုပ်ကြတယ်ပြီးဧည့်သည်တွေလာပြီးဟိတ်ဆိုလဲကျွန်တော်ပြောပြတယ်အမအေးတော့ဒါလေးကတော့မလိုအပ်ဘူးမလုံနဲ့အမအေးဒါလေးကတော့လိုအပ်တယ်အမအေးဒါလေးကတော့အမဒီဇိုင်းလေးလှတယ်ပေါ့နော်ကျွန်တော်တော့လူတယောက်ကိုမလိုအပ်ရင်မလိုအပ်ဘူးတဲပဲပြောတယ်ပြီးသူတို့ကလည်းအားလုံးကလည်းကျွန်တော်အလင်းသခင်ဆိုရည်တီးပြီးသားကြီးလေဟုတ်တယ်မလားကျွန်တော်ကဘယ်လိုမှမဲ့ဟိုအလင်းသခင်ဆိုရည်ရောမသိရမသိပဲနဲ့ဟိုလိန်စားညာဆောက်လို့ရတဲ့လူလည်းမဟုတ်ဘူးလေဟုတ်တယ်မလားအလင်းသခင်တီးသားပြီဒါပေမဲ့ဒေါက်တာကီဆိုပြီးလူတွေဝိုင်းပြီးတော့ဆဲကြတယ်ဒေါက်တာဘယ်နှုံးကဒေါက်တာဖြစ်သွားတာလဲတဲ့ကျွန်တော်ကလည်းဘယ်နှုံးကမှဒေါက်တာဖြစ်တယ်လို့တစ်ခါမှလည်းမပြောခဲ့ဘူးပြီးရင် post မှာပေါ့နော်စာဖတ်တိုင်းတော့သိမှာပေါ့နော်စာမဖတ်တိုင်းတော့မသိဘူးပေါ့နော်ဘလိုလူတွေကတချို့လူတွေကစာပဲရေးတတ်တာစာမဖတ်တတ်ဘူးသိလားဘာလို့လဲစာလည်းမဖတ်ဘူးဘာလို့လဲဘာပြောချင်လဲဆိုတာလည်းမဖတ်ဘူးအုံနောက်ကလည်းမတွေးခေါ်ဘူးဘယ်ခက်ကပညာသင်ပြီးတော့ဒီဘက်ခက်မှာလာပြီးကြီးပြင်းလည်လဲတော့မသိဘူးပေါ့နော်အဲ့ဆိုတော့လူတွေကစာမဖတ်ဘူးစာရဲ့အတိတ်ပဲကိုလည်းနားမလဲကျွန်တော်ဒီအဲ့ဒီစာရေးထားပြီးသားကျွန်တော်ကိုဒေါက်တာကီလို့ခေါ်ကျွန်တော်ဒေါက်တာကီမဟုတ်ပါဘူးကျွန်တော်ကလည်းအလင်းသခင်ပါဒါပေမဲ့ကျွန်တော်ဒီဒေါက်တာမဟုတ်ဘူးဒါပေမဲ့ရတယ်ကျွန်တော်တို့ဒေါက်တာကီပဲခေါ်ကောအလင်းသခင်ပဲခေါ်ကောမဲသခင်ပဲခေါ်ကောမဲမဲခေါ်ကောကျွန်တော်ကကျွန်တော်လူတိုင်းကနင်းနှိမ့်ပေးကြတယ်ကျွန်တော်တို့အချောက်ကြီးတော်ပေးကြတယ်အဲ့တော့လူတယောက်ကကျွန်တော်ကိုခေါ်ရဆိုရင်ကျွန်တော်ကသိဖို့ပဲလိုရတယ်ကျွန်တော်ကိုဘလို့ခေါ်ရရတယ်ဆိုပြီးတော့ကျွန်တော်ကအဲ့ဒီ caption လေးရှင်းပြထားတယ်ပြီးနောက်တစ်ခုပေါ့နော်ဒီရန်ကုန်မှာပေါ့နော်ဒီအုပ်ဒီမျက်နှာကူးတဲ့ဟာတွေပေါ့နော်တော်တော်များများကားပေါ့နော်ဘယ်လိုမှမလဲဟိုဆေးရုံအစ်စ်တရားအရန်ရှားတယ်ဆေးကန်းတရားလောက်မှာဆိုရင်အ ਨੇ ဆုံးပေါ့နော်အခန်းကိုဆေးကန်း60လောက်ကဆရာဝန်မဟုတ်ဘူးဒီမျိုးတော့ဒီ certificate ယူပြီးတော့သင်တန်းဆင်းပြီးတော့ဆေးကန်းဖွင့်ထားကြရပေါ့နော်အဲ့ဒါကျွန်တော်လည်းမဟုတ်ဘူးနော်ကျွန်တော်မလုတ်ခင်လွန်ခဲ့တဲ့5 6နှစ်ကနေကအဲ့ဒီဆေးကန်းတွေကရှိနေတာဒါပေမဲ့ကျွန်တော်ကလည်းအရင်တော့ကျွန်တော်အဲ့ဒါကိုစိတ်ဝင်စားတယ်တကယ်ချင်းတောက်ကလည်းအချမ်းပေးခဲ့ဘူးလေဒါပေမဲ့ကျွန်တော်ကမလုတ်ရဲဘူးကြောက်တယ်ဘာလို့ကြောက်လဲလို့မေးပြီးဆိုရင်ဆရာဝန်မှမဟုတ်တာဒါမလုတ်ရဲဘူးလေနော်ဒါပေမဲ့သူများလည်းလုံကြဟဲ့အဲ့တော့ကျွန်တော်ကအမှန်တည်းပဲမှမရဲရကျွန်တော်တိတ်ပြန်သွားခဲ့ဘူးလေရွှေလီမှာပေါ့နော်တကယ်ချင်းတောက်ကလုံနေအသက်ငယ်ငယ်လေးပဲရှိသေးတယ်မျက်နှာလေးပြုတ်ပြင်းပြီးနေဟမ်ဘယ်လိုလုပ်ပြီးမင်းအဲ့လိုမင်းကြောင်းမပြီးသေးမှလို့တော့ပြောရတယ်တင်းနှင်းဆင်းပြီးတော့ဖွင့်တော့အိုက်လုံခဲ့တဲ့6နှစ်5 6နှစ်ကကျွန်တော်ကအဲ့ဒါကိုသိနေတာဆရာမဟုတ်လို့လုံးလို့ရတယ်ဆိုတာကိုတိပြီမှာဒါပေမဲ့ဒီမြန်မာပြည်မှာအခုဒီနှစ်ပိုင်းလေးပါပေါ့နော်ဟိုလုံနေရတော့ကြာပြီဒါပေမဲ့ဒီနှစ်ပိုင်းလေးမှာအရန်ကိုခစ်စားလာပြောပါမလို့နော်အဲ့တော့ကျွန်တော်တင်ငယ်ချင်းညီနေဒီမှာလည်းအဲ့လုံနေလို့ရှိတယ်သူတို့အကြံပေးတယ်ငါစီးပွားရေးပေါ့နော်ဒီလိုလိုမကောင်းပါတော့ဒီ online မှာလည်းငါအလုပ်တွေပါတယ်ဒီမလုပ်ချင်တော့ဘူးပေါ့နော်ဒီလိုမျိုးငါဆက်လို့မဟုတ်ပဲနဲ့တခြား line လေးပြောင်းနေတယ်ပေါ့သူကအတင်ငယ်ချင်းကပြောတယ်ငါလို့လုပ်ပါလားတဲ့ငါလည်းလူမှုလုပ်နေပေါ့နော်တင်နှန်းဆင်းထားတယ်ပေါ့သူတင်နှန်းဆရာမနဲ့မိတ်ဆက်ပေးမယ်ပေါ့နော်အဲ့ဆရာမသဘောကောင်းတယ်ပေါ့နော်အဲ့နဲ့ကျွန်တော်ကလည်းဟုတ်ပြီဆိုကျွန်တော်စိတ်ဝင်စားပြီးလုပ်လိုက်တယ်ဟုတ်တယ်အဲ့တင်နှန်းမရှိဘူးကိုရှိမှာပေါ့နော်ဆင်းသွားတဲ့သူကလူပေါင်းယာချီရှိတယ်ရချီဆိုတော့သူတို့တွေเนาะအနေနဲ့ရဖွင့်ထားတော့ရန်ကုန်မှာဆိုတာလဲအဲ့လိုမျိုးတင်တဲ့တင်တဲ့နေရာကျွန်တော်ကအရန်လဲတယ်ဘာလို့ဆရာမကဈေးနည်းနည်းများတယ်ဈေးနည်းနည်းများဆိုဥပမာပါတဘာသာကို330 340ဥပမာဘာသာဆိုယူမယ်ဆို380အဲ့လိုမျိုးဘာသာဈေးနည်းနည်းကကျွန်တော်ဈေးနည်းနည်းတက်တာမလားဆိုပဲဈေးတွေလိုက်ပြီးတော့စုံစမ်းခဲ့ပူးတယ်အဲ့တော့ကျွန်တော်တင်တဲ့နေအများကြီးတွေ့တယ်
ตัวชุดนั้นสนนัตเตยมามาเบียบาดาตัวนี้เป็นนัตเตยมั้งอ๋อมั้งเนาะสนนัตเตยเราตบบาดาจริงเปล่าเนาะอะไรไม่รู้อยู่มีอะไรส่วนเนาะเป็นนัตเตยมันแล้วเราตบบาดาเปล่าเนาะตั้งยังจริงแต่เสียมาชิมาแต่ไม่สุดอยู่แต่พี่ตัวแต่พี่เราเจ้าหน้าคนไหนไม่รู้เราเดี๋ยวไปยังมาลบผู้สินสาเก็บบุเรนได้ไหมอันยาจีเปล่าโกโตโลมียาอูบ้าต่อโกแทบเนี่ยเป้ามียาสัวยัดตีนี่เดอลาปาสีแค่นี้อันยาจีสีเนี่ยโกโตโลมียาอูไอ้ตัวเจ้าหน้า
ကျွန်တော်ကလင်းသခင်ဆိုတော့ကျွန်တော်ကလူတိပြီးလူနည်းနည်းပေါ့နော်အဲ the prime you know the ground team ပြောနော်လူအနေငယ်တည့်ရလူဆိုတော့ကျွန်တော်ရဲ့ဟိုဧည့်တွေရအရန်အားပေးကြမှာနော်ဒီတလအတွင်းမှာတင်ကိုတင်းရာချီဝင်ခဲ့တယ်အဲ့ဒီ ကျွန်တော်ကဈေးကြီးလို့လာမင်းလေမဟုတ်ပြန်ဘူးကျွန်တော်ကတခြားသူတွေဈေးပေါ်တယ်ဘာလို့လဲဆိုတော့ဒီအလားပါပြပြဒီဖေလာတွေပိုတော့စ်တွေဆိုတာလေအမှန်တမ်းပြောရင်အရန်ဝင်ဈေးရဈေးအရန်ပေါ်တယ်ဒါပေမဲ့ဆရာဝန်တွေဒီဆရာမတွေပေါ်တော့ဒီဈေးကန်နေရာနေပြီးတော့ဈေးတွေကိုအကြီးကြီးယူလိုက်တာအဲယူပြီးတော့သူတို့ကဈေးပေါ်ပေါ်လေးဆိုတော့အရန်မြတ်တယ်ပြောမှာမဟုတ်လားကျွန်တော်ကတော့လေယူတော့ယူတယ်
ตัวจอดเนี่ยบ้างไม่เอาจากเจนี่บีหรอกตัวเสียดีกันมาลูลานเอวาเลยเราจีมวยเราตัวเราอะไรอยู่รู้มั้งเลยสิที่มาบ่เนาะคุลุคุลตัวบ้านเราอะไรมีอยู่จะนอนมาจะนอนมาห้องเล็กๆเนี่ยมันลีมาอย่างกูมาแต่ช้ามีอยู่ดีมากกว่าเล็กนี่ยังดูดีสิเดแต่แกก็สิเดเล็กลุ่มยาวนิ่งลุ่มยาวไอ้ที่ดาวดาเสด็จเสียงเสด็จเลยตีเดดาวตัวมันตีเลยมันหูตีเดตอนนั้นเซมีเราเล็กสานี่ตัวมีอาชีพไอ้ดอกจะนกอเลจามาตัวพี่เจนเนี่ยสายเคลียร์บริบาลเลยโอ้ท้าววงเนี่ยพี่ว่ามาบ่เนาะท้าพี่ว่าอ๋อตัวไอ้ยินว่าจะช้าลู่วงเลยไหมส่วนลู่ลู่ตีมามันหูบุไอ้ดอกลู่ตีพี่ดาวตัววงเนาะตัวเองติงเงี้ยตัวเนี่ยดาวชาวโพสต์อันนั้นต้องจอมาเลียบไอ้ที่ทำมาไม่ยากบุบไอ้ดอกกูเอะจังกูใช้แค่ปีเดียวติงอะไรใช่ไหมอ่าเซบังกี้หรือตังกี้หรืออ่าผิวเรียอะไรเยอะสุดเลยพี่กงยาหรออะไรเดียวตัวอ่ะปลุกมันเลย attention ตัวเลย attention อยู่ที่ไหนบ้างไอ้แม่ตัวลูดตีกงยาเลยบ้างเนาะแต่แม่จะน้อยเลยปลุกมันไปโอ้เสียดายปีเดียวกิสามาชิบะดอกมีมาในเงี้ยปลอกเปียวเปียวต้องแย่ง่ายแท้มาปูอ่ะคุณตัวจีจะน้อยเปียวแกนะยันเสียดายชิบะจะน้อยจะมุ่งมั่นเสียงเหมือนตาดอกจะน้อยบ้างเนาะดีตอนนั้นกีต้าลูสูบีดอลูเรียเปียวใจวะเนาะแต่แม่เปียวลูวิบันลูความพี่เดชพี่เดชชูเราชูว่าเราเราเป็นอะไรหูเชื่อมยามันเอาลูมาลูเต็งกางกางมือเปียวใจลูเรียตะเกียจจู้ๆจะมาเลยว่าเราเราฮอบบี้เนาะเราตัวรู้เปียวใจวะแล้วชูจะเราเซจ้าวะเนาะบริบาลเลยอย่าอย่าก็เซลูเซลูปีปีตัวมันฮอบบี้เลยเนาะทุกคนเชื่อวะเนาะอย่างนี้จีมาเนี่ยพี่จีลูกทายส่วนเนาะแต่มีวะเขาทำละอย่างนี้ที่ใครลูกทายตัวแต่มีวะเนาะกูเลยมาที่ใครบุกูเลยพ่อแม่เลิกมาท้าวปีกูเลิกได้ดูเรียเลยพ่อแม่มาเปียวกูเลิกได้ดูเลยดูมาเลยที่ใครเกี่ยวแต่แม่อะเราไม่มาในเงี้ยตัวเซลล์เซบิโอสู้สู้จริงจ้าวเนาะไอ้ลูกมีหรือแม่ไอ้ลูกมีพี่เนี่ยดีในเงี้ยมาเนี่ยดูเลยยังออกมาตายไปเนาะโอ้ลูกนั้นเป็นจ้าสกาวไม่มาในเงี้ยมาเนี่ยตีกูกันเข้ามาไอ้ลูกสกาวไม่มาเนาะไอ้ลูกไม่เปียกมาเนี่ยจนว่าเสียงมันพี่เดี๋ยวตะข้ามาเลยดูมาไม่เปียกแก่บ่าวปีจนว่าดาวดาพี่เดี๋ยวตะข้ามาเลยไม่เปียกแก่บ่าวปีจนว่าวิดีโอฟังได้ไหมฮัลโหลอารมณ์มิงลาบ้าดาวดาเกี่ยงนี่จูจูบาร์เลยสุบิโอไปจนว่าเปียกแก่บ้าฮัลโหลมิงลาบ้าจนว่าดาวดาเกี่ยงบ้าสุบิโอตะข้ามาไม่เปียกแก่บ่าวปีจนว่าเอเดรจันเปียกบ้าเลยช่วยสุบิโออารมณ์มิฮาอันนี้เดี๋ยวตินาจาบีจ้าบีบ้าตัวเอเดรเอเดรตีเดียบ้าตัวลงนี่จ้าเอเดรียโคชิมามาหูยิงเงี้ยลงนี่จ้าสุบิโอตัวตีเดียฮ่าบางเรื่องไปเจอจนเขาเดินมาจนเราเต้นฮาร์ดมาไอ้ตัวเลิกเป็นบรรยากาศตัวช่วยตัวยังชิจูอย่างเลยอาจจะมันจะน่าเศร้าเนี่ยดีมุสยาไอ้เดรชิเดจโน่เลิกมาปะบางตัวจะน่าเซจเนี่ยตัวเดียวเลยเซมาเว้ยเซประมาณพี่บุเซลุยาใจตลอดเซจนไปเจอจนเซแม่สูเลยชาติบันเซต้องเลี้ยเบสเซบีดอกเปียกตัวนั้นอยู่มันพิเศษจริงบุปีมาลูรีเอเซโกจโน่เปียกชนะบ่เนาะแต่คู่คู่เลิกเมย์เฮ้แต่คู่คู่โจซาเมย์เฮ้ส่วนจโน่ว่าด่าบ่เนาะปลื้มมาเลยโอ้เจ้าลิปยาบ่เนาะชีชีตุยบีชีชีเลิกมาเอามีมีชิ้นเลิกปะขณะลีเนี่ยฮ่อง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 มีดาบีฮ่อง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 เปลือกตัวนั้นอยู่มันรู้จริงมาอู้อาจารย์มันรู้กูบอกว่าด้วยส่วนยิ่งจูซ่าไม่เคยส่วนอ่ะส่งที่จูซ่าบ้าขณะลีเนี่ยจะชงตัวนั้นอยู่ขณะลีเนี่ยมันรู้ตัวกูว่าสูบีเดียวอ่ะชงไปเลยนั้นอยู่มันรู้พูดจริงว่าอาจารย์ไปจริงมาเลย